တူတူချင်းမိတ်ဆွေများအားလုံးပဲမင်္ဂလာပါနော်ဒီကနေ့19ရက်5လ26ညနေခင်း၄ခွဲအတွက်ပါနော်မနက်ခင်းကတော့အပူထွက်သွားပါတယ်နော်တုံအပူကတော့မပါပါဘူးနော်ညနေခင်းရှာတွေ့ထားတာလေးကိုတစ်ချက်ကြည့်ပြီနော်ညနေခင်းကထိတ်စီလေးကိုအရင်ဆုံးသွားမယ်နော်ဒီမှာရှိတဲ့6ရယ်3ရယ်နှလုံးပေါင်းပါမယ်6 3နှလုံးပေါင်းတော့ပေါင်းခြင်းကို6 4 6ပြီဆိုပြီးတော့ရှာတွေ့ထားတယ်နော်ဒါဆိုရင်ညနေခင်းထွက်တဲ့ခဏန်းလေးကတော့ဒီမှာ6ပေါ့နော်6ဆိုတဲ့ကြောင့်မလို့ရတယ်နော်ရှေ့ယူနောက်ယူပေါ့နော်ဒီမှာ6နော်ကီးနေနဲ့ရှာထားတဲ့ကြောင့်မလို့ပေါ့နော်ဒါဆိုရင်နောက်ထပ်တစ်ပြင်မှာ6 3ညနှလုံးပေါင်းတော့6 1 9သူကကီးနော်ဒါဆိုရင်ထွက်ကနန်းကဒီမှာ1ပေါ့နော်1အပိတ်ဒီမှာ1ဆိုပြီးတော့ဆင်းထားတယ်ဟုတ်ပြီနော်ဒါဆိုရင်ဆက်သွားမယ်တက်က4 3နှလုံးပေါင်းတော့ပေါင်းခြင်းခွန်နော်ခွန်နဲ့3ညာကီးဆိုပြီးတော့ရှာတွေ့ထားတယ်ဟုတ်ပြီနော်ဒါဆိုရင်အခု break ကိုသွားမယ်နော် break ကကြတော့ဒီမှာရှိတာ1နှလုံးပေါင်းတော့3နော်3ရှက်5 break ဆိုပြီးတော့ရှာတွေ့ထားတယ်ဒါဆိုရင်ထွက်ကနန်းက9ရဲ့နှလုံးပေါင်းတော့ပေါင်းခြင်း8 break ဆိုပြီးတွေ့ထားတာပေါ့နော်3ရှက်5မှာသူကဒီမှာ8 break ဆိုပြီးဆင်းထားတယ်နော်ဒါဆိုရင်တက်က9 3ညနှလုံးပေါင်းတော့ပေါင်းခြင်း9 3ည3 break ဆိုပြီးတော့တွေ့တယ်ဟုတ်ပြီနော်ဒါဆိုရင်ဒီမှာက1နှလုံးပေါင်းတော့ပေါင်းခြင်း3 break ဆိုပြီးတော့တွေ့တယ်9 3ည3မှာဒီမှာ3 break ပေါ့နော်ဒါဆိုရင်အခုဒီတစ်ခါ1ရှစ်ပေါ့နော်နှလုံးပေါင်းတော့9 4 6 break ဆိုပြီးတော့တွေ့ထားတာဟုတ်ပြီနော်ဒါဆိုရင်ခွန်နဲ့3ညကီးကခွန်နဲ့3ညကီးနော်ဘရိတ်က6 4 6 9ဆိုတဲ့ကြောင့်မလို့ခွန်ဆိုရင်နဲ့တွဲမယ်နဲ့ဆိုရင်ခွန်နဲ့တွဲမယ်3ညဆိုရင်9နဲ့တွဲတော့ဒါ9ဘရိတ်3ကွက်ပေါ့နော်ဒါဆိုရင်4ဆိုတဲ့ကြောင့်မလို့ခွန်2ပေါ့နော်3ည4ဒါကတော့4ဘရိတ်အပူကတော့မကြိုက်ပါဘူးနော်မနက်ကလည်းအပူထွက်သွားပြီဆိုတဲ့အတွက်ကြောင့်မလို့6ကကြတော့ခွန်နဲ့9နဲ့ပေါင်းရင်6ပေါ့နော်နည်းနည်းလေးနဲ့ပေါင်းရင်6နော်3ည6ပေါ့နော်ဘာလေးနဲ့တူနေလဲဆိုညီမတို့ဒီပေါ့နော်ဟူးမကြုံမွေးကွက်ပေါ့နော်ဟူးမကြုံမွေးကွက်ကလေးနဲ့တူနေပါတယ်နော်အဲ့တော့ဒီနေ့မှာအင်္ဂါနေ့ပေါ့နော်ဟူးမကြုံမွေးကွက်လည်းမထွက်သေးဘူးဒါကြောင့်မလို့ဒီကဏ္ဍလေးကိုဒီကဦးစားပေးကစားပါမယ်ဟူးမကြုံမွေးကွက်နဲ့သွားတူနေတဲ့9နဲ့3ညကီးနဲ့9 4 6 break ပေါ့နော် main ကတော့ဒီကဒါကိုကစားမယ်နော်အပူကတော့တိတ်မကြိုက်ဘူးပေါ့နော်ဒါညီမကြိုက်တာညီမချတွေ့တာကိုချက်ပြခြင်းဖြစ်ပါတယ်သတိထားပြီးတော့ကစားကြစေချင်တယ်ပေါ့နော်အခုတော့မှတော့ကြိုက်တူမချင်တယ်မဆိုလိုက်ပြီးတော့ကစားကြပါအားလုံးပဲညနေခင်းမှာကံကောင်းပါစေဆုတောင်းပေးလိုက်ပါရနော်အားလုံးပဲကျေးဇူးတင်ပါတယ်ရှင်